အော်မင်းသားကလင်းလုံငငယ်လေးတည်းနဲ့အဲမားဆိုင်ကိုလင်းမိတ်ကပ်လိုက်လင်းခဲ့တယ်အဲ့ဒီချိန်မှာလည်းမင်းသားမင်္ဂလာပါဆိုတကားလေးသူဖွင့်ဖွင့်ပေးတယ်အဲ့အဲ့အဲ့ထဲကဆိုတော့ကိုယ်ပဲအိုဝါလာမင်းသားတတိယမင်းသားကိုတွေ့တော့ပြောနေသေးတယ်ဒါကတော့ဒါကိုချစ်ခဲရတဲ့ကိုနဲ့ယင်းကြီး join ငွေရတဲ့ငငယ်လေးတွေကဒီလိုမျိုးအဲကိုချစ်ရတဲ့မောင်လေးတွေခုလိုချိန်ချင်းတစ်ခုမှာအောင်မြင်နေတယ်လမ်းကြောင်းပေါ်မှာအဘာဖြစ်ဖြစ်အမြင်နဲ့ uptick ဖြစ်နေတာအမြင်တွေ့ရတဲ့အတွက်ကြောင့်လင်းကတော့ congratulation ပါလို့ပြောချင်ပါတယ်ဟုတ်ကဲ့လင်းလက်ပေါ်မှာကြည့်ရတာလင်းလက်ပေါ်တော့မကြည့်ပါဘူးနောက်ပြန်ပြီးစကားအမလီသူငယ်ရောကျွန်မကလေးလေးလက်မဟုတ်ဘူးမိကက်လိမ့်တာဘယ်လိုမျိုးလေးဘယ်လိုပြောင်းလဲလာတာဟုတ်ဟုတ်ကြည့်လာတော့အရက်ရှည်လာတယ်လေအရက်ရှည်လာတော့ထမင်းနဲ့ပကံစားတယ်လေငငယ်တော့ကသူကလေးလေးဆိုဘေဘီဟွာလေးတွေပဲစားမှာငငယ်တော့ no so မှာပေါ့ကြည့်လာတော့ထမင်းစားမှာပေါ့ဘာလို့မင်းမလဲမသိဘူးကြည့်လာတော့ဘာပြောင်းလဲပါဆိုတော့ကျွန်မဘယ်လိုသိ bro သူရဲ့အခုသူ့အမြင်လေးကသူဘယ်လိုမျိုးလေးဟောဒါစ조사တယ်အလုတ်ကိုအလုတ်နဲ့တူအောင်တိတိကျကျတေချာကို plan နဲ့ schedule ဆွဲပြီးတေချာလုတ်တဲ့အတွက်ကြောင့်သူ့ရှိရနေကောင်းတဲ့အရာတွေကိုလင်းကအစ်စ်တေကိုယူရတဲ့ဟာမျိုးတွေပေါ့နော်။အော်သူကိုထက်လည်းငယ်ပင်မဲ့လေသူအလုတ်လုတ်သွားတဲ့ဟာလေးမှာ plan ရှိတယ်။တေချာ detail လုတ်တယ်။ဘာလုပ်ရဲဘာလုပ်ရဲဆိုတဲ့ဟာကိုတကယ်ဟိုနင်းလို့ဆိုဒီ Telegram ကနေပို့ပြီးတော့လိုချင်တဲ့ point လေးတွေကိုသူကလည်း detail လုတ်တဲ့အတွက်ကြောင့်အော်သူ့ရှိရနေပြီဟာသူအလုတ်လုတ်တာအရင်တိကျတယ်။ဘာကြောင့်လဲဆိုတော့ international နိုင်ငံတကာအတွေ့အကြုံမှာသူကကြောက်တက်ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်အာသူရှိရတာကောင်းတဲ့အရာတွေငါကမှတ်သားပြီးတော့လေ့လာပြီးတော့အကောင်းဆုံးယူရမယ်ဆိုတဲ့ဟာတွေကိုယ့်အတွက်ပို့ပြီးတော့အာလေ့လာစရာတွေများတာပေါ့နော်၆လက်မထောက်စီးမှပါရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒါသူ့ရဲ့ agent site ပေါ့ဒါကိုစိုက်တယ်သူ့ရဲ့ကိုလည်းစိုက်ပါတယ်သူ့ရဲ့ site ကိုစိုက်တယ်ပေါ့နော်သူ့ရဲ့ site ကိုလည်းစိုက်ပါပေါ့အရက် site ကိုစိုက်တယ်ဆိုတာပေါ့နော်ဘာလို့မင်းမလုပ်သိဘူးဆိုတော့ပြောပြပါအောင်ကိုစိုက်ခဲ့မှာဟုတ်ပါလူတိုင်းစိုက်တယ် please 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 မဟုတ်ရှင်ဟာကိုပြီးတော့အကြီးပဲလေဘာလို့ဆောင်းနေစရာတေးတယ်လို့ပြောတာလူတိုင်းကြိုက်တဲ့နေ့စဉ်ကတော့ကာရံနေပြီပေါ့ချောပါတဲ့မောင်လေးကမန်လင်းဖြစ်တယ်ပေါ့နော်အဓိကတော့ skin လေးလည်းကောင်းတယ်မန်လေးလည်းဖြစ်တယ်အရေချင်းလည်းရှိတဲ့သူတယောက်တော့ကတော့ကျွန်တော်တို့ဂုဏ်ယူပါတယ်ဟုတ်ပါမောင်လေးစိတ်မဆွနေတော့နောက်ကြောင်ကြောင်မခေါ်ပဲနေသူတို့မေးလို့ဖြေတာငငယ်လေးကသူအေးတာလားဘယ်လိုလဲမေးပါဘူးလုံးလုံးတော့တိကျသွားကြည့်လိုက်အောင်ရှင်တို့ကစကားသိမ့်မပြောဘူးလို့ကိုနဲ့ပြောတာတကွမ်းကွမ်းဆက်တာအလုံးနဲ့ပတ်တဲ့ရင်ပေါ့နော်။အဲကျန်တဲ့ဟာတော့မဆက်သေးဘူးချင်း။ဘယ်တော့ဆက်မှမသိဘူး။ကျန်တဲ့ဟာဆိုမဟုတ်ပါဘူး။ရုပ်ရှင်ရိုက်တာတွေပဲပြောတာတော့ဒါ။တွဲရိုက်ချင်သေးရပေါ့မောင်လေးနဲ့။ကျွန်တော်ရိုက်ပါသူကဝါသနာပါတဲ့ဒရိုက်တာလောက်တာပဲ။ဒရိုက်တာကိုပြောတာပါ။ဟုတ်။သူခိုင်းရင်တော့ရိုက်ပါမယ်။ကိုတန်ခိုင်းရင်လင်းကလေးရိုက်မယ်။မင်္ဂလာပါ။မင်္ဂလာပါ။ဒီနေ့တော့ညာလေးတောင်ပြပြီ။ဒီနေ့ကတော့စံချိန်မြေပဲစီတန်းနေနေချာစီတန်းဒါကဖြစ်ပါတယ်။ဒီနေ့မှာတော့ဒါဒရိုက်တာကတော့မင်းတန်မောင်မောင်ပေါ့နော်။လင်းတို့ဟိုးသူကလေးလေးတွေကလင်းတို့ကအချစ်ခဲ့ရတဲ့ပေါင်လေးပေါ့။အဲသူနဲ့ပထမဆုံးကြော်ညာလည်းဖြစ်တယ်။နောက်တစ်ခုကကြတော့အာဒီလိုမျိုးပေါ့နော်။နိုင်ငံတကာအတွေ့အကြုံရှိတဲ့အခုလို့ဒါလူငယ်ဒရိုက်တာတွေနဲ့လှုပ်လှုပ်ခွင့်ရတဲ့အတွက်ကြောင့်လည်းအာလင်းကတော့အရန်ကိုကုန်ယူရတယ်ပေါ့နော်။ဘာဆောင်လဲဆိုတော့အများနဲ့ trunk တွေ trunk တွေကမိတ်ကပ်မှမဟုတ်ဘူး။နေပဲအသီးသီးမှ trunk တွေပြောင်းနေရတယ်ဖြစ်တဲ့အတွက်ကြောင့်အခုလိုမျိုးတကယ် international မှာလဲသူကဒီ comedy driver နဲ့ပတ်သက်တဲ့ဒါတွေကိုလေ့လာခဲ့ရတယ်။အခုလဲသူနဲ့လက်တွဲပြီးလောက်ရမယ်ဆိုတော့လင်းညမ်းကိုကုန်ယူပါတယ်။ဟုတ်အရန်လဲဝမ်းသာပါတယ်။တမီးကကွင်းတခြားကြီးကွင်းကွင်းသွားတာပြောတာ။အာလင်းရောအခုလိုမျိုးပေါ့နော်ဒါလင်းတို့ဒီအခုဆိုရင်ဒါ LGBT တွေမှာဆိုရင်အခုဆိုရင်ခွဲခြားပြီးတော့အာဘေးဖယ်ထားတာမရှိတော့ဘဲနဲ့ပေါ့နော်အခုဆိုရင်ဒါဒီဒီနေ့ဆိုတဲဆုငိမ့်လဲပါတယ်လေဒါ Miss Grand ကဒီတဲဆုငိမ့်နဲ့လဲအတူတူအာ commercial မှာရိုက်ကူးခွင့်ရတယ်အဲကိုရိုက်ကူးခွင့်ရတဲ့အခါမှာလဲအာဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒါစစ်စစ်လုံးလုံးနဲ့ရိုက်ကူးခွင့်ရတဲ့အတွက်ကြောင့်လဲလင်းကတော့အရန်ကို LGBT အားလုံးရဲ့ကိုစားလင်းကတော့ဂုဏ်ယူပါတယ်ကျောက်ဆောင်လာတော့လေအဲအဲ့မှာရိုက်မှာဆိုတော့လေလေးပြောပြပါဟမ်အဲ့တေယောဆောင်လာတော့လမ်းလျှောက်ရတာပေါ့ပဲပဲပြီးလမ်းလျှောက်ဟုတ်ကဲ့ဘယ်လိုလဲမသိပါဘူးကိုလိုလျှောက်ခိုင်းတာပဲဝိစုံကြီးကတော့အရင်မိုက်တာပဲဒီစင်ကတော့ဘာမှတခါမှမွေးဘူးတဲ့ဝိစုံပဲเนาะအဲ့လိုဆိုတော့တော့တခါမှလေလင်းမွိုင်းမှာအဲ့လိုဝိစုံဝိရလိမ့်မလို့တခါမှမထင်ထားဘူးအခုဝိလိုက်ရတယ်လို့ဟာလင်းကတော့အစားတလိုက်ရတော့လင်းကတော့အမှန်တမ်းပြောရလို့ရှိရင်တော့လင်းစီကိုကြိုက်ဒီကပါဆိုဆဲအိမ်မှာဆိုရင်လေဒါအဓိကတော့လေလင်းကတက်တက်လို့စားရတဲ့သူလည်းဖြစ်တယ်ပြီးတော့ဒီစီဆိုရင်လည်းအဲ့လိုစီလေးစမ်းပြီးတော့လေစားလေးထည့်ပြီးအဲ့လိုတကယ်သီးပေါ်စင်ဆိုတကယ်သီးလေးစိတ်ပြီးစားခြင်းနဲ့ဘာပြောနေတာစားခြင်းလိုက်ပေါ့နော်နောက်တစ်ခုကကြတော့လေအဲ့ငပြိုးသီးလေးဆိုလည်းငပြိုးသီးလေးနဲ့စားခြင်းနဲ့ထမင်းလေးကိုစီစမ်းပြီးတော့ပြီးလက်ဖက်တုပ်ကလေးဆိုရင်လည်းလေခရမ်းချင်းတီးကိုလေဖာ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 လေးပြီးတော့လေငရုတ်သီးစိတ်လေးကို
တက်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 ကလီပြီးတော့မှအဲ့ပဲစီလေးကိုစမ်းပြီးစားလိုက်လေအိုးအရှင်ရတာရှိပါပဲကိုစားချင်တာပြောတာပါအဲ့ကြောင့်စီရတော့လင်းအတွက်ကတော့မရှိမဖြစ်ပါတော့အရှင်မတိုင်းအတွက်လည်းစီကောင်းစီတန်းရဖို့ကလိုမယ်စီကောင်းစီတန်းသုံးဖြစ်ဖို့ကလိုမယ်လို့လင်းကတော့အကြံပေးချင်ပါဟုတ်ကဲ့လင်းကအဲ့လိုအတုတ်ကလေးတွေအဲ့လိုဖွဲ့ရလို့ရတာကြိုက်တယ်ပြီးအဓိကတော့လင်းကတန်တန်ရှင်းရှင်းနဲ့အခုဆိုရင်တန်ချိန်ပေါ့နော်နေကြစီနေကြစီစစ်စစ်ပြီးတော့ပဲစီစစ်စစ်ပေါ့နော်ပြီးတော့သူကကြတော့လေတကယ်ကိုနိုင်ငံတကာအဆင့်မီ quality ဆက်ကြီးနဲ့ထုတ်ထားရဆိုတဲ့အတွက်ကြောင့်စားသုံးမှုမိဘပြည်သူတွေကရေရုံကြီးကြီးနဲ့စားသုံးလို့ရပါတယ်လို့ပြီးတော့အဓိကတော့စီတန့်မှလည်းကျမကြီးအတွက်လည်းညီညွတ်တာဆိုတော့ဒါအစားအသောက်ရဲ့ကို့အတွက်ဒါလိုအပ်တဲ့တယ်မှာဒီအစားအသောက်ကလည်းနံပါတ်1နေရာပါဝင်တဲ့အတွက်ကြောင့်စီကောင်းစီတန့်ကိုရွေးချယ်ပါလို့အလင်းကတော့လင်းလက်ရလေးတွေဆိုရင်လင်းကလေအဲ့လိုချင်မောင်ဟင်းလေးကိုလေအဲ့လိုငားလေးကိုပြုတ်ပြီးတော့ချင်မောင်ဟင်းလေးကိုထွင်းထွင်းငားလေးကိုပြုတ်ပြီးထွင်းပြီးတော့မှချင်မောင်ဟင်းလေးကိုချီပြီးတော့မှလေအဲ့လိုငားလေးကိုစီတက်ပြီးထည့်ပြီးတော့အပေါ်ကနေမှလေရုံးပရိသီလေးထည့်ပြီးတော့မှလေအပေါ်ကနန်းနန်းမင်းလေးအုပ်ငရုတ်သီးစင်းလေးတစ်ချမ်းချမ်းပြီးတော့မှလေငရုတ်သီးစားရောင်းလေးကိုလေချက်သွန်ပြူလေးနဲ့အဲ့ဒီချက်ငရုတ်သီးစင်းလေးကိုလှော်လှော်ငရုတ်သီးစားရောင်းလေးကိုနန်းနန်းလေးထောင်းအဲ့ထဲကိုလေခါရဲပဲစီလေးကိုထည့်ပြီးတော့မှလေအဲ့လိုလေးစမ်းစားလိုက်ရရင်လေအရန်ကိုကောင်းမွန်တဲ့ဟင်းလျာလေးပါပဲရှင်ချက်ကြော်ပိုင်းတော့ချက်ကြော်ဟာသိပ်မစားပြဘူးအဲ့ဒါလည်းစားတော့နဲ့နေပြီးတော့လေခင်းချွတ်တီလေးတို့ပဲစားငါးတီလေးတို့ပြုတ်တို့သိပ်ကောင်းတာစားချင်တယ်လို့ပါအဲ့လိုပါလေအဓိကတော့လေငဖားမငပိကောင်လေးကိုကြောဟလာပဲစီလေးနဲ့နေကြစီလေးဖြစ်ဖြစ်အဲ့ဒါလေးနဲ့ကြောကြော်ပြီးသွားပြီဆိုတာနဲ့ကျမတို့ကလေအဲပဲနီလေးကိုလေပဲစားစံလေးထည့်ပြီးချက်ငွေကြီးစားတော့နဲ့ဆိုအိုးဘလို့ကောင်းတယ်နော်ဒီအင်းအောင်ရှင်မကြီးပဲအင်းအောင်ရှင်မအဲ့လိုချက်တော့မရအောင်လင်းမရအောင်စီစဉ်အောင်အကျွေးဘူးလားအကောင်လေးတွေကိုအကျွေးဘူးကိုတို့တို့မအားကိုဘူးမအားတာတို့တို့ကျွေးတော့ကိုတော့မမှန်ဘူးပုံမို့ကိုတော့မမှန်ဘူးဖြစ်တယ်ကွာကိုလည်းရအောင်စားပြီးမဆွဲလန်းသွားဘူးအရင်ရှိတာပေါ့နဲတာမဟုတ်ဘူးစားရကလေးတွေအမေတုတ်ကျုံအမေတုတ်ကျုံတော့ချော့ချော့ခိုင်းတာသမီးအကြီးတိတ်ဆိုးတယ်ဟိုမှာကိုညုံဝင်းဆိုဟိုမှာညုံဝင်းချိုးချိုးလေးဆိုတိတ်ဆိုးကိုတော့နေသွားကမလို့မနေတားတာစီလေးတဲ့စီလေးကျမတို့ဒီနေ့ဒီမှာစံချိန်နေကြာစံချိန်ညီပဲစီတန်ပါနေစာစီလေးပေးပါအောင်ကိုရင်ကြံသုံးပူးစီထည့်ပေးနော်ဒါလေးရတော့နေစာစီလေးပါစံချိန်ရပါဒါခင်မီစက္ကရိယာတွေနဲ့တေချာလေးကိုဒီတေးလုတ်ထားတယ်တန့်စင်အောင်လုတ်ထားရတဲ့ကြောင့်စားသုံးသမီးဘပြည်သူတွေအနေနဲ့ရေယုံကြည်ကြည်နဲ့စားသုံးလို့ရပါလင်းခုနပြောတဲ့ဟင်းလျာလေးမှာဆိုရင်ငရုတ်သီးစားတော့လीဆိုရင်လည်းဒါပဲစီလေးစမ်းရင်တော့လကောက်ပြီးရင်ငရမ်း၆ဖုတ်ကလေးတွေအာပြဲ၆ဖုတ်ကလေးတွေဟိုမှလीခမင်းလေးကိုပဲပြုတ်ကလေးနဲ့စီစမ်းပြီးတော့လीဟောဒီမှာနေစာစီလေးစမ်းပြီးတော့အရန်ကောင်းနေအဲ့ဒါလေးရတော့လीကိုကအစားတော့ဝိစားဆိုတော့အစားတော့မတက်ဟာဆိုတော့ကျမအစားတော့နဲ့မြှားပြီးတာခေါ်လိုက်တော့ကောက်ကောက်ပါအောင်လိုက်တယ်။ပင်ရဆိုလိုက်လား။မထားလိုက်တော့ပင်ရမဆိုလိုက်။လိုက်တယ်လိုက်တယ်။အစားတောင်းနေတာပေါ့ဗောနော်။မစစ်စီကောင်းစီတန်းဖြစ်ပေါ်လို့လာပေါ့။စီကြိုက်တာ။ဒီကားတက်ခုပြေးစရာမလိုပဲ။ကျမတို့အဲ့စီဘူးလေးနဲ့ရှေ့ရမြားပါလေကျမတို့ကနောက်ကလိုက်မှာဟင်းနေဟင်းရွက်တွေဝယ်ပြီးတော့စီပိုင်ကိုရ။လေချက်ကြော်ရင်လည်းအရန်ကောင်းဒီကတော့လေဒါဆန်ချိန်ကချက်ကြော်တာပဲဖြစ်ဖြစ်ငားကြော်တာပဲဖြစ်ဖြစ်ဒါငားစီတက်တာပဲဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်။စီကတန့်တဲ့အတွက်ကြောင့်စားတော့ဘယ်နဲ့ရပဲထတာခဲသွားတာတို့အဲ့လိုမျိုးကြီးစားလိုက်လေမင်းထဲမှာရှာတတကြီးဖြစ်သွားတယ်လို့လုံးဝမဖြစ်ဘူးစံချိန်ကအဲ့ဒါတော့အရင်ကအာမခံတယ်နော်ကြံသုံးမှုစီပြီနော်ခါရဲချီတာအမီဒီယာလေးတယောက်ပြီးလိုက်ပါလူပေါ့စီလူပေါ့စီငွေလေးစီလူအပေါက်ချပြီးဝင်လာအောင်လို့ဟေးသူဝေးတယ်နော်အားလုံးဒီစံချိန်ညီပဲစီတန်းနဲ့စံချိန်လေးကြစီရဆိုရင်တော့မြန်မာနိုင်ငံမှာပထမဦးဆုံးအဆင့်၄စင်းနဲ့တန့်ထားရတဲ့အကြောင်းလုံးဝစီကြီးစော်လည်းမနိုင်ပါဘူးရှင်။ဒါကတော့လင်းအမခံပါတယ်။ပြန်ရင်တော့တဘောအတိအကျတော့လင်းတို့အခု LGBT တွေကနောက်ပိုင်းမှာဆိုရင် runway တွေလည်းချောက်လာတဲ့ model လေးတွေလည်းရှိတယ်။ပြီးတော့မှဒီရုပ်ရှင်ရရတဲ့အခါမှာလင်းတို့ကအစားပေါ့နော်အခြားသောအမှုပညာရှင်တွေလည်းပါဝင်ခွင့်ရလာတယ်။ဒီအမှုပညာရှင်တွေနဲ့တန်းတန်းနဲ့လည်းအလေးပေးဆက်ဆံခံရတယ်၊ချစ်ပေးခံရတဲ့ပုံမှာမူတည်ပြီးတော့လင်းကတော့ LGBT တွေအတွက်အရန်ကိုဂုဏ်ယူပါတယ်။နောက်တက်လာမယ့်မျိုးဆက်သစ်တွေလည်းဒီဟာလေးတွေကိုထိမ့်သိမ်းမှာဘာကြောင့်လဲဆိုတော့အားလုံးကလူတွေလက်ခံပေးလာပြီးဆိုရင်ဘယ်နေရာသွားဘယ်နေပေဝဲရောက်အားလုံးရဲ့ဟိုအလေးပေးတာဂယူးဆိုင်တာထက်အားလုံးကချစ်ပေးကြတယ်ဆိုတဲ့ဟာအမတန်းမှပီတိဖြစ်စရာလည်းကောင်းပါတယ်ပျော်ရွှင်မှုလည်းကောင်းပါတယ် LGBT အများစုကမိသားစုအတိုင်းဝိုင်းမှာအဓိကမိသားစုတချို့ကလက်ခံပေးတဲ့မိသားစုတွေဆိုတာမြန်မာနိုင်ငံမှာကအ ਨੇ အချင်း
လောက်ပဲရှိတာပေါ့နော်လင်းတော့ကအစအဲ LGBT တယောက်ဖြစ်တာကိုလက်မခံနဲ့မိသားစုအတိုင်းဝိုင်းကကြီးပြင်းလာတဲ့ LGBT တွေကတစ်ချိန်ကျရင်ကိုချစ်ထပ်ပေါ်ကိုရက်တီးပြီးတော့တမာအာဇီဝကြကြနဲ့ကောင်းကောင်းပေါ်ပေါ်လောက်ကင်စားတော့မယ်ဆိုရင်ဘလို့ပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ် LGBT ပဲဖြစ်ဘလို့လူရန်းစားပဲဖြစ်ဖြစ်ဒါရိုးသားတဲ့ဂုံဆိုတာဘလို့အရာနဲ့မှဝယ်ယူလို့မရဘူးဒီဂုံကိုထိန်းကြပါလို့လင်းကတော့ပြောချင်ပါတယ်အကြံပြချင်တာပါနော်ဟိုဆရာလောက်တံဖို့ပါအောင်ရှင်အော်မင်းသားကလင်းတို့ငငယ်လေးတည်းလင်းအမားဆိုင်ကိုလင်းမိတ်ကပ်လိုက်လင်းခဲ့တယ်အဲ့ဒီအချိန်မှာလည်းမင်းသားမင်္ဂလာပါဆိုတကားလေးသူဖွင့်ဖွင့်ပေးတယ်အဲ့အဲ့ထဲရဆိုတော့ကိုပဲအိုဝါလာမယ်အခုတတိယမင်းသားကိုပြတော့ပြောနေသေးတယ်ဒါကတော့ဒါကိုချစ်ခဲ့ရတဲ့ကိုနဲ့ယင်းကြီးကျွိုင်းငွေရတဲ့ငငယ်လေးတွေကဒီလိုမျိုးအဲကိုချစ်ရတဲ့မောင်လေးတွေအခုလိုချိန်တစ်ခုမှာအောင်မြင်နေတယ်လမ်းကြောင်းပေါ်မှာအဘာဖြစ်ဖြစ်အမြင်နဲ့ uptick ဖြစ်နေတာအမြင်တွေ့ရတဲ့အတွက်ကြောင့်လင်းကတော့ congratulation ပါလို့ပြောချင်ပါတယ်ဟုတ်ကဲ့လင်းလက်ပေါ်တော့မကြည့်ပါဘူးနောက်ပြန်ပြီးစကားအမလီမတော့ကျမခလေးလေးလည်းမဟုတ်ဘူးမိကလည်းနားဘယ်လိုမျိုးလေး bro လေးပြောင်းလဲလာတာဟုတ်ဟုတ်ကြီးလာတော့အရက်ရှည်လာတယ်လေအရက်ရှည်လာတော့ထမင်းနဲ့ပကံစားတယ်လေငငယ်တော့ကသူခလေးလေးဆို baby ဟွာလေးတွေပဲစားမှာငငယ်တော့ကတော့ no soap မှာပေါ့ကြီးလာတော့ထမင်းစားမှာပေါ့ဘာလို့မင်းမလဲမသိဘူးကြီးလာတော့ဘာပြောင်းလဲပါဆိုတော့ကျမဘယ်လိုသိ bro သူ့ရဲ့အခုသူ့အမြင်လေးတွေကသူဘယ်လိုမျိုးလေးဟောဒါစူးစားတယ်ဒီအလုတ်ကိုအလုတ်နဲ့တူအောင်တိတိကျကျတေချာကို plan နဲ့ schedule ဆွဲပြီးတေချာလုတ်တဲ့အတွက်ကြောင့်သူ့ရှီကနေကောင်းတဲ့အရာတွေကိုလင်းကအစစ်တွေကိုယူရတဲ့ဟာမျိုးတွေပေါ့နော်။အော်သူကိုယ့်ထက်လည်းငယ်ပင်မဲ့လေသူအလုတ်လုတ်သွားတဲ့ဟာလေးမှာ plan ရှိတယ်။တေချာ detail လုပ်တယ်။ဘာလို့လဲဘာလို့လဲဆိုတဲ့ဟာကိုတကယ်ဟိုနင်းလို့ဆိုဒီ Telegram နေပို့ပြီးတော့လိုချင်တဲ့ point လေးတွေကိုသူကလည်း detail လုပ်တဲ့အတွက်ကြောင့်အော်သူ့ရှီကနေပြီးဟာသူအလုတ်လုတ်တာအရင်တီးကြတယ်။ဘာကြောင့်လဲဆိုတော့ international နိုင်ငံတကာအထွေအကြုံမှာသူကတောက်တက်ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်အာသူရှိရတာကောင်းတဲ့အရာတွေငါကမှတ်သားပြီးတော့လေ့လာပြီးတော့အကောင်းဆုံးယူရမယ်ဆိုတဲ့ဟာတွေကိုယ့်အတွက်ပို့ပြီးတော့အဲလေ့လာစရာတွေများတာပေါ့နော်။ဒါတွေကတော့ငငယ်ကြီးကြီးကိုယ့်ထက်ငယ်ပေမဲ့လည်းဒီလိုမျိုးစီးစနစ်နဲ့အဲပညာရှင်တယောက်ရဲ့အဲလောက်ကင်မှုတွေအားလုံးကိုကိုကတော့အမြင်နဲ့လေ့လာနေရပါတယ်။ဟုတ်ငါထက်ငယ်လို့ငါထက်ငယ်တာပဲဆိုအာတိတ်ပြီးတော့ဂယူစိတ်ဆရာမလို့ဆိုတော့စိတ်ကတော့တမျိုးပေါ့နော်။လင်းကတော့အဲ့လိုစိတ်မရှိပါဘူး။လင်းကတော့ကိုယ့်ထက်ငယ်သည်ဖြစ်စေကိုယ့်နဲ့ level ပဲဖြစ်ဖြစ်ကိုယ့်ထက်အဆဆရာရာတာလွန်နေတယ်ကိုယ့်ထက်အဆဆရာတော်တယ်ဆိုရင်လင်းကအများသူရေကောင်းွက်တွေကိုအကုန်လုံးကိုလင်းကအစစ်တွေကိုယူတယ်ပေါ့။အတူတော့မယူဘူးရှင့်။အတူမချိုက်ဘူး။အတူကတော့ကိုယ်ကိုယ်ရင်ဖြစ်နေလို့။ဒါကိုယ်ကြီးတွေ့ခဲ့တော့ငါ6လက်မ6စီးမှပါရှင့်။ဟုတ်ကဲ့ရှင့်။ဟုတ်ကဲ့ဒါသူ့ရဲ့အရက်ไซโก้ถ้ากูไจ่เนี่ยตัวเนี้ยกูแลไจ่ป่าเลยตัวเยสไซโก้ไจ่เต๋ปอเนาะตัวเยเนี่ยไซโก้แลไจ่ป่าวะเยสไซโก้ไจ่เต๋ป่าวะเนาะพอดีมีไม่รู้สิโอ้ก็เปียวไปป่าวกูไจ่แค่มาอ๋อป่าตัวไหนไจ่เต๋คลีนสิคลีนสิคลีนสิหมดวุชิ่กอบีดอกจี้เลยบอกว่าคลีนเสียตีเลยลูกเนาะตัวไหนไจ่เนี่ยคลีนสิกันก็อายันไปพอช้อป่าได้มังลีอ่ะมังลีผิดเต๋ปอเนาะอธิก็แล้วสกินลีแลก้าวเนี่ยมังลีแลผิดอายุชิ้นแลชื่อไอ้ตัวเดียวตัวก็တော့ကျွန်တော်ကုံယူပါတယ်ဟုတ်မောင်လေးစိတ်မဆွနဲ့တော့နောက်ကြောင်ကြိုင်မခေါ်ပဲနေသူတို့မေးလို့ဖြေတာငငယ်လေးကသူအေးတာလားလူလေးရောမေးပါဘူးလုံးလုံးတတိကြသွားကြည့်လိုက်အောင်ရှင်တို့ကစကားသိမ့်မပြောဘူးလို့ကိုနဲ့ပြောတာတကွန်ကွန်ဆက်တာလုံးနဲ့ပတ်တိုင်းနာလုံးနဲ့ပတ်တိုင်းရင်ပေါ့နော်အဲ့ကျန်တဲ့ဟာတော့မဆက်သေးဘူးရှင်ဘယ်တော့ဆက်မှမသိဘူးကျန်တဲ့ဟာဆိုတော့မပါဘူးရုပ်ရှင်ရိုက်တာတွေပါပြောတာတော့ဒါတွဲရိုက်ချင်သေးရပေါ့မောင်လေးနဲ့ဟဲ့ဘာသူဝါဒနာဘာသူဒရိုက်တာလောက်တာပဲလေအဲ့ဒရိုက်တာကိုပြောတာပါသူခိုင်းရင်တော့ရိုက်ပါမယ်ကိုတန်ခိုင်းရင်လင်းကလေးရိုက်မယ်ဟောအဲ့လောက်လည်းမပါအောင်ရှင်ကျွန်တော်တရားနဲ့ပဲဖြေနေတယ်တရားသဘောနဲ့ပဲကြည့်တယ်ရှင်ယောက်ျားတွေကိုတရားသဘောနဲ့ပဲကြည့်တော့နောက်ပတ်မကြိုက်တော့ဘူးရှင်တရားတရားတရားမှတ်တယ်ရှင်ဘယ်တော့မှရှင်ရှင်နဲ့မှတ်တယ်ပြုရင်ပြုရမှာမှတ်ပါတယ်ရှင်အဲ့လိုမျိုးတရားတော့ပေါက်နေပြီပေါ့တရားတော့မပေါက်လို့တရားလေးနဲ့မှအော်ဒါတွေကတော့ရှည်တယ်ရှည်တယ်ရှည်လို့မှတ်တယ်ပေါ့နော်တိုးတိုးပေါက်ပြုတယ်ပြုတယ်ဆိုတော့မှတ်တယ်ပေါ့နင်းတော့ဒါဘယ်ရမဆိုရင်တော့ဒါကောင်းနေအကောင်းမြင်စိတ်နဲ့ပဲသူတွေကိုဆက်ဆံတဲ့အခါကျတော့အလုံးကလင်းကိုလည်းခင်ကြရတယ်ချစ်ကြရတယ်လို့ထင်ပါတယ်အဓိကချောချောလေးတွေမြင်တရားမှတ်ပြီးတော့မကြည့်တော့ချိုးတာရလည်းအခုအသက်ကြီးတာမမြင်တော့ပါဘူးဟိုကကိုပြောသေးတယ်ကြည့်တာမျက်စိတငယ်နားတငယ်ဖြစ်နေမျိုးလုံးနဲ့လည်းတငယ်ပဲမြင်တော့တယ်နားလည်းတငယ်ပဲကြားတော့တယ်ဒီအဲ့ဒါအခုမှရာဇဝင်ကကအဲ့ခေါင်းစဉ်လေးယူသုံးမယ်နော်မျက်စိတငယ်နားတငယ်ဆိုတော့ဒီပညာကတော့လင်းအဟိုပြီးခဲ့တဲ့တပတ်ဒီဝါမချွတ်ခင်တာကိုနေတိုးနဲ့ရိုက်ထားတယ်ယောက်ျားလေးကိုစိတ်ကုန်တယ်နောက်တစ်ခုကသူ6969ကိုမြင့်မြတ်နဲ့လည်းရိုက်ထားတယ်ပြီးတော့အခုအဲဒီစူးနဲ့ပေါ့နော်ထထထုံနဲ့အဲကိုကျော်ထအောင်နဲ့ခစ်သက်မပြိုင်ဆိုပြီးတော့လည်းရိုက်နေပါတယ်ဟုတ်အဲဒီအခုဒီတစ်ခေါက်တင်မဲ့ဂါးရီထဲမှာဆိုရဲပါပါတယ်ဟိုဘာလဲလစ်ကြီးများလို့ပြောမျိုးချစ်ပါအဲ့ထဲမှာဟုတ်ကိုတက်နိုင်တဲ့ဟာလေးပေါ့နော်အရင်ကြီးတော့ပညာရှင်ကြီးမဟုတ်ဘူးဆိုပေမဲ့အဲကိုတက်နိုင်တဲ့ဟာလေးနဲ့တော့တရုပ်ဆောင်ထားပါတယ်
ဒီနှစ်ကတည်းကနင်းတို့စမ်းရှိစမ်းနေတယ်ပြောတာပေးရင်ရပါမယ်ဟုတ်လေးဟုတ်ဖိတ်စာပြောတာเนาะတကယ်တမျိုးထင်တယ်ဖိတ်စာလို့ပြောတာအကယ်ဒမီဖိတ်စာကိုပေးရင်ရမယ်လို့ပြောတာမပေးရတော့မတက်ရဘူးကွာရှင်ဖိတ်တော့လည်းတက်ရတာပေါ့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှင်